အခုတင်ဆက်ပေးမယ့်အားသာတဲ့အရာတော့စီးကိန်းပြိုင်ပွဲဝင်မြန်မာကျူး23ရက်ဩဂုတ်လ9ရက်နေ့မှာစကန်းဝင်လေးခြင်းပဲဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။မြန်မာနိုင်ငံကအင်ရှင်ဖြစ်လက်ခံခြင်းမှပြုလုပ်မယ်2023စီးကိန်းဘောလုံးပြိုင်ပွဲအတွက်ဝင်ရောက်ရှင်ပြိုင်ရန်မြန်မာကျူး23ရက်ဟာဩဂုတ်လ9ရက်နေ့မှာစကန်းဝင်လေးခြင်းများပြုလုပ်မှာဖြစ်တယ်လို့သိရှိရပါတယ်။မြန်မာနိုင်ငံဘောလုံးဖွဲ့ချုပ် MFF ဟာမြန်မာကျူး23ရက်နေ့နဲ့ VNLU 23ရက်နေ့တို့ဟာရန်ကုန်မြို့မှာခြေစမ်းကစားရန်အတွက် VNL ဘောလုံးဖွဲ့ချုပ် VFF ထံကိုဖိတ်ကြားကမ်းလှမ်းမှုများပြုလုပ်ထားတယ်လို့သိရှိရပါတယ်။ MFF က H ခြေစံပွဲကိုလာမယ့်အောက်တိုဘာ9ရက်နေ့မှာရန်ကုန်မြို့မှာရှင်ပြိုင်ကစားရန်အစီအစဉ်ထားပြီးပြီးခဲ့တဲ့ဇွန်လ17ရက်နေ့ကလည်း VNL 93အတွင်းနဲ့ VNL နိုင်ငံဟိုချီမင်းမြို့မှာခြေစံကစားထားကြအောင်သိရှိရပါတယ်။ H ခြေစံပွဲကတော့မြန်မာယူ23အတွင်းဟာ VNL 93အတွင်းကို2-2ကိုမရှိနဲ့ရှုံးနိမ့်ထားခဲ့ပါဗါတယ်။ MFF ဟာစီးကိန်းဘောလုံးပြိုင်ပွဲမတိုင်မီမြန်မာယူ23အတွင်းကိုတောင်ကိုရီးယားနိုင်ငံကို၃-၂ဆယ်လို့၍နေထိုင်လေးခြင်းစီမှာဖြစ်ကြောင်လည်းသိရှိရပါတယ်။ အရင် MFF ဟာမြန်မာယူ23တင်းနဲ့ဟောင်ကောင်လေရွေးစဉ်အသင်းတို့ခြေစမ်းကစားရတဲ့အတွက်လေဟောင်ကောင်ဘောလုံးပွဲချုပ် HKFA ထံကိုဖိတ်ကြားမှုများပြုလုပ်ခဲ့ပြီး HKFA ကလက်ခံခဲ့တာကြောင့်အဲ့ဒီခြေစမ်းပွဲကိုလာမယ့်စက်တင်ဘာ6ရက်နေ့မှာရန်ကုန်မြို့မှာပြုလုပ်သွားမှာဖြစ်တယ်လို့သိရှိရပါတယ်။မြန်မာယူ23တင်းဟာစီးကိန်းပြိုင်ပွဲအတွက်ရည်ရွယ်ကပြီးခဲ့တဲ့မေလ10ရက်နေ့မှာစတင်ပြီးကစားသမားအယောက်30နဲ့လက်집မှုများပြုလုပ်ခဲ့ပြီးနိုင်ငံတကာခြေစမ်းပွဲအပါအဝင်ခြေစမ်းပွဲ၄ပွဲကစားထားရ၄ပွဲစလုံးရှင်းနေထားကြောင်းသိရှိရပါတယ်ခင်ဗျာ။